อย่าชี้โดตะคงมาไม่เปียวบุงาบะแซกก็นี่อย่าชี้โดงาไม่เปียวบุเนาะเฮ้เสดาตาเสดาตั้มเรามาตาวินท้านทองเกบุเนี่ยดาเว้ยเมย์โลอ่ะดาตีดิดาเนญะลาพี่ดอฮะสิบโบสิบโบเนี่ยบาสิบโบลีสิบโบงาโลสิบโบล่ะကဲလေလိုင်းပေါ်ကအစိုးရလို့ပြောခဲ့တဲ့ကောင်ကဲဒီမှာဆက်ရှုရပေါ်ပြီးတော့ပေးနှမ်းထောင်ခိုင်းမှာเนาะဒါမှပြောပြတဲ့တည်င်းတစ်ခုရှိသူအောက်ကပုံတွေကိုတော့ကြည်သွားเนาะပုံတွေတပုံချင်းတပုံချင်းပြသွားမယ်เนาะ2024ခုနှစ်ဇန်နဝါရီလ23ရက်နေ့မှာကချင်လွတ်မြောက်ရေးတပ်မတော် KIA ကတိုက်ခိုက်တိမ့်ပိုက်ထဲတော့ကချင်ပြည်နယ်စီမံမြို့နယ်မန်ဝန်းကြီးနယ်မြေအတွင်းမှာရှိတဲ့စခန်းကုန်းများကိုအမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဥယင်မွန်နှင့်ကချင်လွတ်လပ်ရေးတပ်မတော် KIA စစ်ဦးစီးချုပ်အမှတ်တစစ်ဒေသမှူးဒုဗိုလ်ချုပ်ကြီးခေါင်လွန်းတို့ကလှည့်လည်ဥဆောင်ပြီးတော့စစ်ဆေးတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်။အတိမ်ပိုက်ရရှိခဲ့တော့စခန်းကုန်းများမြို့ရွာများနဲ့စစ်လက်နက်ပစ္စည်းများကိုခရီးစဉ်အတွင်းစစ်ဆေးခဲ့ပြီးဖမ်းဆီးရမိတော့စစ်ခွေးတုတ်ပန်းဟုတ်ပါဘူးကျွန်တော်အချင်းပါနေတော့စစ်ခွေးဆိုတာကစစ်တုတ်ပန်းများကိုပြည်သူရင်ခွင်တို့ခိုးလုံထားတို့များနဲ့လည်းတွစ်ဆုံခဲ့တယ်တဲ့။နော်တိမ်ပိုက်ရရှိခဲ့တော့စစ်လက်နက်ပစ္စည်းများကိုပြည်သူတော်လှန်ရေးပေါ်များအားတပ်ဆင်တွားမယ်လို့အတိပေးထုတ်ပြန်အပ်ပါသည်ကာကွယ်ရေးဝန်ကြီးဌာနအမျိုးသားညီညွတ်ရေးအစိုးရအဲကဲဘလို့လဲဘောမာတွေဟမ်ကဲဘောမာတွေဘလို့လဲဟမ်ကြားတယ်နော်လေလိုင်းပေါ်ကအစိုးရလို့ပြောခဲ့ပါအောင်ဟုတ်တယ်မလားဟုတ်တယ်နော်မင်းတို့တွေအစပြောခဲ့တယ်ဘလို့ပြောခဲ့လဲဆိုတော့ငါတို့တွေဒူးမီနဲ့ပြစ်တဲ့ချိန်တော့မင်းတို့တွေပြစ်ပြေးပါကွာတဲ့ငါတို့မင်းတို့တစ်တေးတွေပါကွာစခန်းကုန်းတစ်ခုလို့ရအောင်တိမ့်ပြစမ်းပါလေငါတို့တွေစခန်းကုန်းတိမ့်ပြတယ်အခုတိမ့်လာခဲ့တာစခန်းခွေးပေါင်းခွေးစခန်းပေါင်း900ကျော်သွားပြီဟင်းเนาะအဲ့တော့စခန်းကုန်းနဲ့တိမ့်ရင်တိမ့်နိုင်အောင်မင်းတို့ဘာထပ်ပြောတယ်မြို့လေးတစ်မြို့လောက်တိမ့်ပြစမ်းပါအောင်တဲ့အခုငါတို့မြို့ပေါင်းတိမ့်ထားတာ20ကျော်ပြီဟုတ်တယ်เนาะတိလာလေလိုင်းပေါ်ကအစိုးရဆိုတိလာငါတို့အလှည့်လာမယ်ပြောထားတယ်မှန်ပဲဗျမင်းတို့မှနားမထောင်တာနားမထောင်တော့ကောင်းတယ်ခံပေါ့ဒီလားတခုတော့ရှိတယ်စစ်ခွေးခေါင်းဆောင်တွေကတော့တန်တယ်ကွာသူတို့ကသိင်မြေကြီးရှင်ရွှေထီးอืมဟုတ်တယ်မလားသူတို့ကရင်းတာတန်တယ်မင်းတို့နောက်လိုက်ဘောဆွဲတယ်ကောင်တွေတန်လားကိုကိုစဉ်းစားပေါ့อืมဟုတ်တယ်နော်တန်လားကိုတန်မလဲဗျာလောလောဆယ်တော့ KIA စစ်ဦးစီးချုပ်နဲ့ကာကွယ်ဝန်ကြီးကနော်နယ်မြေအထိကွင်းစင်းနေပြီနော်ပထမမင်းတို့ပြောတာဥယျာဉ်မောင်းတောင်ပိုင်းတိုင်းမှာပဲအဲရှိတာတောင်ပိုင်းတိုင်းမှာပဲအရက်တောက်နေတာလို့မင်းတို့သတင်းဖွားခဲ့တယ်မလားဟုတ်တယ်နော်အခုကချင်မှာမြေပြင်စင်းပြီးစစ်ပြတ်လိုက်ပြီဟာဟာတဘောပေါက်တယ်မလားစိတ်မကောင်းဘူးရှင်ပဲအနှစ်တည်းမင်းတို့အစားစိတ်မကောင်းအောင်ဆဲကွာမင်းအောင်လာနေဆိုဝင်ခင်ဗျားဆဲအခုကငါတို့ဆဲစရာမလိုမင်းတို့ပဲဆဲပေးနေတာလဲတော်ပြီနော်အခုနောက်ပိုင်းကငါတို့ရဲ့နော်မင်းအောင်နိုင်တို့ဆိုဝင်တို့ဆဲရမယ်တောင်ဝင်ကိုဒီနေ့ဒီရက်ကစပြီးတော့ဘောမအပေါင်မေလိုအပေါင်ကနေစုပြီးတော့တောင်ဝင်လက်ခံအငွေယူရပါပြီ။စိုးဝင်းနဲ့မင်းအောင်နိုင်ကိုဘောမတွေကစဆဲနေပါပြီ။နော်။ကျေးဇူးတင်ပါတယ်။အခုလိုမျိုးစိုးမင်းစိုးဝင်းနဲ့မင်းအောင်နိုင်ကိုတညီတညွတ်နဲ့ဆဲပေးကြတဲ့ဘောမတွေကိုကျေးဇူးတင်ပါတယ်။အဲ့လိုဖြစ်နေမှာဟုတ်တယ်။ကရင်ပြည်နယ်ကနော်ဘိုချစ်တူတို့ဒီ BGF ကိစ္စမှာတော်တော်ဟိုလေးကြောင့်ဖြစ်နေတာပါနော်။တိကျင်တဲ့လူတွေလည်းတော်တော်တိကျင်ကြတယ်။အပျော်တဲ့လူတွေလည်းတော်တော်ပြောနေတယ်။အဲ့ဒါဒီနေ့ဟနေ့အခုနောက်ဆုံးကြာတိရတော့ဒီဒူးထုတ်စိုးဝင်းကိုယ်တိုင်ဖန်ဆင်းလာပြီးတော့ညှိတဲ့ကိစ္စမှာဘာရက်လက်မှမထုတ်ဘူးလို့ဘူချစ်တူဘက်ကတော့ပြန်လည်ပြင်ကြားထားတွေ့ရသတင်းဆန္ဒကိုအဲ့တော့ကျွန်တော်တို့ရယူဆပါတယ်ဘာလို့ဆိုတော့ဒီဘူချစ်တူအနေနဲ့တူလဲအတုအတက်ရွယ်တူဖြတ်တန်းလာတဲ့ဘောကအတွေ့အကြုံနဲ့အလောက်တောင်ညံနေလိမ့်မယ်လို့ကျွန်တော်တို့မထင်ထားပါဘူးဘာဖြစ်လို့ဒီအချိန်ဟန်တူတွေ့အခွင့်ရေးအကောင်းဆုံးအချိန်ပဲဒီအချိန်မှမှတူဒီလိုမျိုးမလုံလို့နောက်တူအတွက်ဘယ်တော့မှလုံလို့ရအောင်မဟုတ်တူတမိုင်းကိုလည်းဘယ်တော့မှဆယ်လို့ရအောင်မှန်ပဲမှန်ပဲဗျအဲ့တော့ကျွန်တော်တို့ပြည်သူတွေကကျွန်တော်ပြည်သူတွေဆိုတဲ့နေရာမှာခုနကပြောသလိုပေါ့ကရင်မှမဟုတ်ဘူးဘယ်ပြည်သူဖြစ်ဖြစ်ပြည်သူတွေကလေအရန်ခွင့်လွှတ်အားကြီးတယ်မလောက်ပဲတပည့်ဟာမကြည့်နဲ့အမှုပညာနယ်ပယ်မှာအမှုပညာရှင်တွေဘယ်လိုလှုပ်လှုပ်ဆဲကြတယ်ဒါပေမဲ့အဲ့ဒီအမှုပညာရှင်တယောက်ကပြည်သူကိုငိုပြီးတော့တောင်းပန်လိုက်တာနဲ့ချက်ချင်းပြန်ပြီးတော့ပြည်သူတွေကချေအေးပေးတယ်ဒါကျွန်တော်တို့ပြည်သူတွေကခွင့်လွှတ်အားကြီးမားကြပါတယ်အခုဘိုချစ်တူကိစ္စမှာလည်းကိုနေကပြောလို့ပေါ့စစ်တပ်နဲ့ပေါင်းလို့เนาะဘိုချစ်တူကိုမျိုးစုံဒါပြောနေရတယ်ပြောခံခဲ့ရတယ်ဆဲခံခဲ့ရတယ်ဒါပေမဲ့အခုချိန်ဘိုချစ်တူဟာเนาะတော်လှန်ရေးပေါင်းတယ်လို့တောင်မှထုတ်မပြောရသေးဘူးဈာနေအစ်စ်နေမယ်လို့ပဲပြောရသေးတယ်ဟုတ်တယ်เนาะကရင်ပြည်သူတွေအပါအဝင်အခြားပြည်သူပေါင်းတနိုင်ငံလုံးပြည်သူတွေရောဩပြောနေကြတာပြောနေကြတာเนาะကျွန်တော်ရှိမှတော့မေးလာတဲ့တူတွေအများကြီးရှိတယ်အဲ့တော့ဒါအတွင်းကိစ္စတွေလည်းဖြစ်တယ်ကျွန်တော်တို့လည်း
อลาลองแท้ๆวงตีได้เกษาบ่ได้แม้ตะเรนฐานะนี่มันผีได้ดิบ่บ่ชิดดูผีท่าได้สกาดิงาท่องว่าได้อเปียนอ่ะจ้าได้หานี่เนี่ยตีไล่เองเนาะเนาะสิกกองสีละออกโกเปลี่ยนบีหนีโกหาတော့ลงอ่ะผิดมั้ยไม่ถิ่มบ่บ่ชิดดูนี่เนี่ยบ่ไปสุดแล้วဟုတ်တယ်เปลี่ยนเนมั้ยสุดแล้วอะหลောက်ตองอติญญ์ไม้แม้ได้อลึกโกตูลงมั้ยสุดจนไม่อยู่ซะอะมันมั้ยพี่ဟုတ်တယ်ดีเชียร์ดาอารมณ์ด้วยถั่วปอกเว้ยชินๆပြောอยู่ตูด้วยก็โดนโยถั่วปอกโลอั่นนี่ล่ะဟုတ်တယ်မလားအကြောင်းပြချက်ပေါ့သူတို့အကြောင်းပြချက်လိုအပ်နေတဲ့အချိန်မှာအခုလိုမျိုးလှုပ်လိုက်တာဒါတုတွက်အရန်ကောင်းတယ်တုတမိုင်းတွက်လည်းအရန်ကောင်းတယ်ကရင်ပြည်သူတွေတွက်လည်းအရန်ကောင်းသလိုကရင်ပြည်သူတွေမဟုတ်ပြအခြားတနိုင်ငံလုံးပြည်သူတွေတွက်လည်းအရန်ကောင်းတဲ့ကိစ္စဟုတ်ပါတယ်เนาะအဲ့တော့ကျွန်တော်ဟိုမိတ်ဆွေတယောက်ကပြောဘူးတယ်အဲ့တော့ဒီတိုင်းသားလက်နက်ကင်တွေအနေနဲ့ပြည်မကိုမကူလို့ချင်တိုင်းသားဒေတာပဲသူတို့တိုက်ပြီးတော့ပြည်မကိုမကူရင်ဘယ်လိုနေမလဲဆိုတဲ့အဲစကားတစ်ခုကျွန်တော်မိတ်ဆွေအကိုတယောက်ကပြောဘူးတယ်အဲ့တော့ကျွန်တော်တို့ကဟာရီတော်လှန်ရေးမှာဘဒုပုံမှာမကူပါနဲ့ဒါပေမဲ့ကိုဒေတာကိုကိုအပိုင်ယူထားပါအခုဘိုလ်ချစ်သူကကိုဒေတာကိုကိုကာကွယ်ပြောလိုက်တာလीကျွန်တော်တို့လေးစားတယ်ကြိုးစိုးတယ်ဘာဖြစ်လို့လဲလက်ရှိစစ်အာဏာရှင်စန့်ကျင်ရေးမှာသူ့ကိုငါကူမာတွေငါ့ကိုတူကူမာတွေအသာထားအောင်ကျွန်တော်တို့ကကိုယ့်ရဲ့အခြေဆိုင်ရာဒေတာကိုလက်အောက်ပိုင်အောင်ယူထားလိုက်အေးတခုရှိတယ်ဟိုဘက်မှာစစ်ကောင်စီတကိတ်ဒီဘက်မှာနော်လက်နက်ကင်တကိတ်ပုံစံမျိုးတော့ကျွန်တော်ထားလို့မရဘူးအဲ့ဒါပိုင်ရတာမဟုတ်ဘူးဟုတ်တယ်အချိန်ပြည့်ကျွန်တော်တို့ပြန်လုပ်သွားမှာဟုတ်တယ်မလားအခုတော့ကရင်ဒီပုံစံမျိုးပေါ့ဟုတ်တယ်မလားအေးအခုပလက်ဝပုံစံမျိုးစစ်ကောင်စီကင်းစင်ရနေပြီအေးအဲ့ဒီပုံစံမျိုးကိုဒေတာတွေကိုကိုအပိုင်ယူနိုင်ကျွန်တော်တို့ဟိတ်တော်လိုင်းပြတ်ပါဟုတ်တယ်ခင်အဲ့တော့တော်လိုင်းဆိုတာကဘဒုဘဒုကိုမှကျွန်တော်တို့လောက်ရတဲ့ပွဲမဟုတ်ဘူးကိုအတွက်ကိုလောက်ရတဲ့ပွဲနော်တနင်္လာရီတိုင်းမှာရှိတဲ့လက်နက်ကင်တွေတနင်္လာရီတိုင်းကိုไอ้ละนักไก่นี่ปั่นเอาลุกท้าไล่ดังแม้ตะเน้นไหนใต้ดียะที่ละนักไก่นี่มาปั่นได้อูบ้าจอกเลยอ่ะล่ะไอ้โซนซิจี้ไล่နိုင်ငံရေးอ่ะအဖြေอ่ะရှင်းရှင်းလေးဆိုတော့ကြာနိုင်ငံရေးနဲ့แน่ๆရှုပ်ထွေးတယ်မရှုပ်ထွေးပါဘူးမแน่ๆပါဘူးရှင်းရှင်းလေးပဲဖြေอ่ะဟုတ်တယ်မလားဟုတ်တယ်အဲ့တော့လက်ရှိအချိန်မှာဘိုလ်ချစ်သူအနေနဲ့အခုလို့ရက်တည်တာတော့ကရင်ပြည်သူတွေကတော့အယမ်းကြိုဆိုတယ်เนาะဒီထက်ကရင်ပြည်နယ်အတွက်နောက်ဒီထက်ပို့ပြီးတော့တိုးတက်ကိုကငွေကပြောလို့လက်ရှိဆို BGS ရှိတယ် BGB ရှိတယ် KNU ရှိတယ် KOTU လည်းရှိတယ်ဖြစ်နိုင်ရင်အဲ့ဒီ၄ဘွက်ဒီတစုတည်းဖြစ်နိုင်တဲ့နေ့ကျွန်တော်တို့တိုင်းပြည်တွေအဲ့ဒါเนาะတန်ဖိုးမဖြစ်နိုင်တဲ့နေ့ပဲဒီလိုမဖြစ်လာဘူးလေကျွန်တော်တို့ပြောလို့မရဘူးဟုတ်တယ်မလားဟုတ်တယ်အဓိကပါတယ်ဒီအချိန်ဟာကျွန်တော်တို့နိုင်ငံဓာတ်တူတယောက်ချင်းစီအတွက်တမိုင်းရေးထိုးရမယ်အချိန်ပဲဟုတ်တယ်မင်းအောင်လှိုင်တယ်မင်းအောင်လှိုင်တမိုင်းရေးထိုးနေတယ်ဟုတ်တယ်ဒါသူတမိုင်းရေးထိုးနေတာပဲဇော်မဲလုံးနဲ့နိုင်ငံเนาะတရင်ဌာနပေါ်တက်ပြီးတော့ပေါက်ခရပြောနေအဲ့ဒါသူတမိုင်းရေးထိုးနေတာဟုတ်တယ်ဟုတ်တယ်ဒါဟာတာတွေမဟုတ်ဘူးကျွန်တော်တို့ကအဲ့တော့ဘိုလ်ချစ်သူလည်းဒါသူတမိုင်းရေးထိုးမှာပဲဟုတ်ပါတယ်ခင်ဟုတ်တယ်မလားတချင်ရကောင်းမဲ့ထင်းတော့လုတ်ခဲ့တယ်မကောင်းဘူးဟုတ်တယ်တတိရှိရှိပြင်ရတယ်ဟုတ်တယ်မလားဒါယောက်ျားကောင်းမဲ့အဲ့တော့ဘိုလ်ချစ်သူအနေနဲ့ဆက်လက်ပြီးတော့เนาะလမ်းကြောင်းအမှန်ပေါ်ကိုဆက်သွားလိမ့်မယ်လို့ကျွန်တော်တို့ကတော့ပြောလင့်တယ်နောက်တစ်ခုရှိတာကကျွန်တော်နိုင်ငံမှာလက်နက်ကင်တွေအများကြီးရှိတယ်เนาะဟုတ်တယ်လက်နက်ကင်တွေအားလုံးထဲမှာဒီအချိန်ကဖားတဲ့ငါကွဲတဲ့အချိန်ဟုတ်တယ်မလားဆရာဝင်ထဲမှာလည်းဖားတဲ့ငါကွဲတဲ့ဆရာဝင်เนาะအမှုပညာရှင်တွေမှာလည်းဖားနဲ့ငါကွဲပါတယ်ဟုတ်တယ်မလားလက်နက်ကင်တွေမဟုတ်တနင်္ဂနွေလုံးမှရှိတဲ့နေရာတိုင်းမှာအဖြူနဲ့အမဲကွဲထွားတဲ့ပွဲပဲเนาะအဲ့တော့တစ်ချိန်ကမဲနေတဲ့ဒူတွေကဖြူတဲ့ဘက်ချမ်းမှာလာရက်တယ်လို့ပဲဖြူတယ်လို့ထင်ခဲ့တဲ့ဒူကလည်းမဲတဲ့ဘက်ချမ်းမှာတွားရက်တယ်ဟုတ်တယ်မလားအခုဘုံမှုချစ်တူတဲ့လောက်ရက်ဒီဒါမဲခဲ့ပြီမဲအခုတူမဖြူတဖြူဖြစ်သွားပြီဟုတ်တယ်မလားတူထပ်ပြီးတော့ဖြူနိုင်အောင်လုပ်ရင်တူတမိုင်းရအရန်ကောင်းပါပြီဟုတ်တယ်เนาะအဲ့တော့ကရင်ပြည်နယ်အတွက်เนาะဒီခေါင်းဆောင်တွေပေါ်အများကြီးတက်ရောက်မှုရှိပါတယ်ခေါင်းဆောင်တွေတမိုင်းလှအောင်ရေးထိုးနိုင်လိမ့်မယ်လို့ကျွန်တော်ညွှန်နေပါအဲကျွန်တော်ဒါဘူဆိုရှိသူကတော့မင်းအောင်လည်းကအချိန်နေမဟန်လို့ဒီဘက်ကူးလာတယ်ကျွန်တော်ထင်တယ်တခြားတော့ကျွန်တော်မသိဘူးတခြားသူကတာယာကိုကတ်မဲ့ပုံစံမျိုးဖြစ်တဲ့အနေထားလို့ပဲကျွန်တော်မြင်တယ်ဒါကျွန်တော်ရဲ့အမြင်ပေါ့နော်ဒါကျွန်တော်အပြုသဘောနဲ့ပြောတာဖြစ်ပါတယ်ကဲဒါတော့ပါပဲနောက်ထပ်အကြောင်းအရာတွေတွေ့ရင်ကျွန်တော်ညီကိုမောင်နှမအတွက်ထပ်မဆူဆေးပြီးတင်ဆက်ပေးပါဦးခင်ဗျာ